ညအချိန်တွင်အလင်းရောင်တောက်ပစေပါညဘက်လမ်းလျှောက်ခြင်းတို့မဟုတ်စပိန်စီဒီအခါတွင်အလင်းရောင်နှင့်တောက်ပတော်အဝတ်စားများကိုဝတ်ဆင်ခြင်းဖြင့်ရေမောင်းများကတင့်ကိုမြင်နိုင်စေရန်တို့မဟုတ်ပိုကောင်းသည့်မှာဓာတ်မီများတို့မဟုတ်စပိန်မီများယူဆောင်လာပြီးအလင်းရောင်ပြန်မှုပေးသည့်အရာတစ်ခုခုကိုဝတ်ဆင်ပါဒါကိုရီဖလက်တာအယောင်ပြန်မှုလို့ခေါ်ပါတယ် reflector အယောင်ပြန်တွေဝတ်ထားရင်အရှိနဲ့အနောက်ကနေမြင်ရပါမည်။ရောင်ပြန်အလင်းဒီလွတ်လွတ်လပ်လပ်ဆွေလျာဆွဲထားတဲ့သည့်ရေမောင်းများသည့်ဆွေလျာနေတော်မီးများကိုတတိပြုမိကြမည်။စပိန်စီတုများသည့်စပိန်ရှင်နှင့်နောက်ဘက်တွင်မိတုံမိတုံတို့မဟုတ်အနီရဲရဲနောက်မီကိုအတုံးပြုရန်ဥပဒေအရလိုအပ်ပါသည်။အတွာလအကောင်းဆုံးမြင်ကွင်းစီသည့် အလင်းရောင်ကောင်းစွာစီးနေတော်နေရာများတွင်လမ်းဖြတ်ကူပါဖြစ်နိုင်ရင်လူသွားလမ်းလွန်သွားလာတွေကိုအသုံးပြုပါလူသွားလမ်းလမ်းအသွားလာတွေမရှိရင်လမ်းဘေးကိုတတ်နိုင်သည်များဝေးဝေးကယင်ကြောကိုမျက်နှာမူပြီးလမ်းလျှောက်ပါဘတ်စ်ကမတိုင်တွင်ဘတ်စ်ကနောက်မှဒုမဟုတ်လူကူးမြင်ကြ၌လမ်းဖြတ်ကူပါ ကားများစပိန်များနှင့်အခြားယဉ်များကိုဆောင်ကျင်ပါ၎င်းတို့သည်တင်းကိုဆောင်ကျင်နေမည်မဟုတ်တော့ကြောက်ဖြစ်သည်